များလို့စာထိုင်စားနေတဲ့အိမ်ရှင်မတွေရှိလားရှိတယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုလုံးဝဆက်ပြီးတော့ကြည့်သွားစီချင်ပါတယ်သူများရဲ့လှုပ်စာကိုထိုင်စားပြီးတော့မျက်နှာငယ်လေးနဲ့နေမဲ့အစားနော်အိမ်မှာကလေးထိန်းနေပဲဖြစ်ဖြစ်အိမ်မှုကိစ္စတွေလုံးရင်းနေပဲဖြစ်ဖြစ်အပေါ်ဝင်ဝေရှာခြင်းနဲ့ဆိုလို့ရှိရင်တော့မပူးစီကိုလာပြီးတော့လက်တွဲဖို့ဖိတ်ခေါ်ပါတယ်ရှင်ဟောဒီမှာနော်ဒါဆိုလို့ရှိရင်မပူးတီဝန်နှန်းဘဝကနေထွက်ပြီးတော့နော်အခုဆိုလို့ရှိရင် online business ကိုလုပ်ထားတာဒီမှာပါရှင်ဒါဒီနေ့ပို့ရမယ့်ဟာလေးတွေပါကဲဒီမှာကြည့်လာရောနော်အရန်ကိုမမိုက်တော့တနေ့ကို3-4ဘူးလောက်ရောင်းယုံနဲ့เนาะကိုလိုချင်တာတွေလည်းဝယ်လို့ရမယ်အမျက်တွေလည်းအများကြီးရမယ်အဲ့ဒါဘာလဲဆိုလို့ရှိရင်အကုန်လုံးเนาะသိကြတဲ့ brand လေးပဲ okay ဟာရီမှာပါဟာရီကမပူတို့ရဲ့ Oh My စင်ဖြူဖွေးကျင့်ချက်3မျိုးဆက်ပေါ့เนาะဒီမှာပါရှင်ဒီအတွဲလေးတွေကိုရောင်းပြီးတော့အိမ်မနေနဲ့အပေါ်ဝင်ငွေလေးတွေလိုချင်နေဆိုရင်တော့လာခဲ့ဖို့ဖိတ်ခေါ်ပါတယ်10ဘုတ်ကနေစပြီးတော့မပူးစီမှာပါတနာဂျွိုင်းလို့ရတယ်ဈေးရောင်းနည်းတွေ TikTok marketing တွေအကုန်လုံးကိုမပူးကတင်ပေးမှာကိုယ့်ဘက်ကစူးစမ်းကြည့်စိတ်လေးနဲ့ပတ်စံနဲ့ရကျင်နေဆိုရဲစိတ်ကိုဝင်ဝင်ကိုပိုင်ဝင်ဝင်နဲ့ကိုသုံးကျင်နေဆိုရဲအမျိုးသမီးလေးတွေလာခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်ဘိုင်ပါလေးနော်အသေးစိတ်